Mingla Vashin. Natong the Saligune Zanwaila Nayani Dwan. Muli Vadane Zalavida Dadimyago Nibido Muli Vadane Zalavida Nyujamu Uzitanama Topia Jinyaba Meshin. Lungene Nasalina Dwing up Pipogede Nyabujain Chini Myama. Shemine down my ma Zanwaila Puma Bujain Ao. Net degrees as here Jonegabi. Sakana di Daita by ma Zanwaila Puma Bujain Ten. Net degrees as here Bugega. တန်းတိုင်းနေတိုင်းနဲ့ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညပူချိန်ခြေနေများမှာဟာခါမြို့မှာ၃ညဒီဂရီဆက်စီယံ၊ဟဲဟိုမြို့မှာ၃ဒီဂရီဆက်စီယံ၊ကျောင်းမဲမြို့၊လွိုင်းလင်းမြို့နဲ့ပြည်ဦးလွေမြို့တို့မှာ၄ဒီဂရီဆက်စီယံစီနဲ့ပင်လောင်းမြို့၊တိတိမြို့နဲ့မိုးကုံးမြို့တို့မှာ၅ဒီဂရီဆက်စီယံစီတို့ဖြစ်ကြပါတယ်။ဒီကနေ့နေ့
ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဇွန်တွေဒါရီမှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းဇွန်တွေဒါရီမှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပြီကြံနေဒါရီမှာတိမ်နှင်းငယ်ဖြစ်ထွန်းနေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဇွန်တွေဒါရီ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဇန်နဝါရီလနေ့ရက်နေ့အတွက်မိုးလေဝသနေ့ပြီးကပ်လီပင်လယ်ပြင်နေကြံမင်္ဂလာပင်လယ်အလို့မှာတိန်တဲ့ငယ်မှာတိန်တဲ့တဲ့ဖြစ်တော်နေပါတယ်မြမပင်လယ်ပြင်မှာလိုင်းနေငယ်မှာတိန်တဲ့ရှိပါမယ်လိုင်းမြမမြမကဲဦးရန်တရှောင်းနဲ့ကံလုံးပင်လယ်ပြင်တို့မှာ၃မီမှ၆မီခန့်ရှိနိုင်ပါတယ်မနက်ပြမနက်ထီခန့်မှန်းချက်များအနေနဲ့ကတော့ ကချင်ပြည်နယ်စကိုင်းတိုင်းတိုင်းထပ်ပိုင်းနယ်တနင်္သာရီတိုင်းတိုင်းကြီးတို့မှာတိန်တင်းတင်းဖြစ်ထုံးပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရော်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားထိုင်ရပါမယ်အခုဆက်လက်ပြီးမနက်
Nira, come and tell me a good in Yaba machine. นี่พี่น้องเนี่ยนี่ดวายเดิมนะพี่อามานาทีมูลิเวตาเชนีข้ามแม่จะมังอเมียอาเพียตายาบามิ
အနည်းဆုံးမူချိန်မှာ14ဒီဂရီဆယ်စီယပ်56ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ30ဒီဂရီဆယ်စီယပ်87ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုင်းအတွက်မြို့ပြမန္တလေးမိုးလေဝသအခြေအနေခန့်မှန်းကြပါလိမ့်။အမြင့်အဖြစ်တာယာပါမယ်။အနည်းဆုံးမူချိန်မှာ19ဒီဂရီဆယ်စီယပ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ မန္တလေးမြို့နယ်အနီးတစ်ဝိုင်းအတွက်မြို့ပြမန္တလေးမိုးလေဝသအခြေအနေခန့်မှန်းကြပါလိမ့်။အမြင့်အဖြစ်တာယာပါမယ်။အနည်းဆုံးမူချိန်မှာ14ဒီဂရီဆယ်စီယပ်59ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ29ဒီဂရီဆယ်စီယပ်80ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီး
င်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွန်နှစ်ရက်ချိန်ထုတ်ပြန်တဲ့မိုးလီဝတ်သားနဲ့ဇလာဗီတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။